မင်္ဂလာပါအားလုံးပဲရှင်လင်းချမ်းမြေကြပါစေလို့မြို့ချန်နယ်ကနေရှင်မနှုတ်ခွန်းဆက်တာလိုက်ပါတယ်ဒီနေ့တော့ RS လို့ခေါ်နေတဲ့ relationship လူမှုဆက်ဆံရေးတွေမှာတွေ့ရတဲ့အကျဉ်းဖတ်မှုတွေအကြောင်းကို Psych2 ကို YouTube channel ကနေလေ့လာထားတာတွေကိုအခြေခံပြီးတော့ပြန်ပြီးတော့ဝေမျှသွားပါမယ်ရှင်အကျဉ်းဖတ်မှုလို့ပြောလိုက်လို့ရှိရင်ရုပ်ပိုင်းဆိုင်ရာအကျဉ်းဖတ်မှုကိုပဲသတိရတဲ့ကြားအများရတယ်နော်ဒါပေမဲ့အကျဉ်းဖတ်မှုဆိုတာကိုယ်ထိလက်ရောက်ရိုက်နှက်တာစိတ်ပိုင်းဆိုင်ရာကိုနာကျင်ထိခိုက်စေတာခံစားချက်အရာအနိုင်ကျင့်ဖိနှိပ်တာစတဲ့ပုံစံမျိုးစုံရှိပါတယ်။နောက်ပြီးတော့အသက်အရွယ်ကြားမမရွေးအလုပ်အကိုင်းနဲ့ဘဝအနည်းအထားမရွေးလူတိုင်းအကြမ်းဖက်အနိုင်ကျင့်တဲ့သူ abuse လုပ်တဲ့သူဖြစ်နေနိုင်ပါတယ်။ဒါကြောင့်ဟွန်းသူရုပ်ရည်လေးနဲ့ဒါမျိုးမလုံလောက်ပါဘူးလေတို့။ तू ကတော့ဘလို့ရာဒူးတွေကြီးတဲ့သူမလို့မလုံလောက်ပါဘူးလေဆိုတာမျိုးနောက်တစ်ခု तू ကတော့အမျိုးသမီးမလို့မလုံလောက်ပါဘူးဆိုတာမျိုးအဲ့ဒီလိုချွင်းချက်တွေမရှိဘူးเนาะဒါကြောင့်မို့လို့အကျံဖတ်မှုဆိုတာဘာတွေလဲဆိုတာရဲ့ကိုယ့်ကိုတယောက်ယောက်ကအကျံဖတ်အနိုင်ကျင့်နေတာကိုခံရပြီဆိုတာကိုသိလိုက်ရရင်ဘယ်လိုရင်ဆိုင်ရမလဲဆိုတာရဲ့ကိုသိထားဖို့လိုပါတယ်နောက်တစ်ခုသိထားမှာက relationship လူမှုဆက်ဆံရေးဆိုတာအလုံးမှာပဲဖြစ်ဖြစ်အကြောင်းမှာပဲဖြစ်ဖြစ်နောက်ပြီးတော့သမီးစားဆက်ဆံရေးပဲဖြစ်ဖြစ်အငယ်ချင်းအပေါင်းအသင်းကြားမှာပဲဖြစ်ဖြစ်အချင်းချင်းတည်ယုံလေးပဲတည်ကြတဲ့လူတွေကြားထဲမှာပဲဖြစ်ဖြစ်ရှိတဲ့ဆက်ဆံရေးတနည်းပြောရရင်နော်ကိုကိုယ်တိုင်နဲ့တခြားလူတယောက်ယောက်နဲ့ပတ်သက်ဆက်နွယ်မှုကိုပြောတာပါဒီလိုပတ်သက်ဆက်နွယ်မှုတိုင်းမှာအကျံဖတ်အနိုင်ကျင့်တဲ့ပုံစံတွေရှိနေနိုင်ပါတယ်အခုရေမွန်ပြောပြမယ့်အချက်၁၀ချက်ကတော့အကျံဖတ်အနိုင်ကျင့်တဲ့ပုံစံရှိနေတဲ့ပတ်သက်ဆက်နွယ်မှုတွေလေကိုရောက်နေရင်တွေ့ရလိမ့်ရှိတဲ့သတိထားရမယ့်အချက်တနည်းအားဖြင့် red flags တွေပါဒါပေမဲ့သတိထားသင့်တာဒီအချက်ဆက်ချက်ပဲရှိတာတော့မဟုတ်ဘူးနော်တကယ်လို့ဒီအချက်တွေနဲ့မကိုက်မီလဲပဲကိုရောအနိုင်ကျင့်ခံနေရပြီအကြမ်းဖက်ခံနေရပြီလို့ခံစားနေရပြီဆိုရင်အကူအညီယူဖို့စူးစမ်းပါနော်ကဲအကြမ်းဖက်အနိုင်ကျင့်တဲ့ပုံစံဆက်ချက်တွေကနံပါတ်1အချက်ကိုကြည့်ရအောင်အဲ့ဒါဘာလဲဆိုတော့အလွန်အကျိုးကြိုးကင်ထိန်ချုပ်ဖို့စူးစမ်းတဲ့အချက်ပါအကျံဖတ်မှုတွေရှိနေတဲ့ relationship တွေမှာအကျံဖတ်တဲ့သူကတစ်ဖက်သားရဲ့ဘဝအနေအထားအားလုံးကိုသူကပဲထိန်းချုပ်ထားခြင်းနဲ့တစ်ဖက်သားကဘယ်သူနဲ့စကားပြောလဲဘယ်သူနဲ့တွေ့လဲဘယ်ကိုသွားလဲဆိုတာမျိုးတွေကိုသိခြင်းနဲ့ကြီးကြီးမားမားပြဿနာမရှိဘဲနဲ့ဘယ်သူနဲ့ဆိုရင်တော့စကားမပြောရဘူးလို့မပေါင်းရဘူးလို့အဲ့ဒါမျိုးတွေတောင်းဆိုတတ်တယ်။တစ်ခါတလေဆိုရင်မိသားစုနဲ့တောင်မှမဆက်သွယ်စေချင်ဘူးဆိုတာမျိုးတွေအထူးဖြစ်လာတတ်တယ်ဒီလိုကြိုးကင်ထိန်ချုပ်မှုတွေကတစ်ဖက်သားကိုဘာဝေးရမယ်ဘလို့ပြင်ဆင်ရမယ်ဘလို့နေထိုင်ပြောဆိုရမယ်ဆိုတာတွေကိုအမိန်ပေးတာမျိုးအထိအစင်တက်လာတတ်ပါတယ်။နံပါတ်1ကတော့တစ်ဖက်သားကိုအဆက်ခွဲတတ်တာပါ။အဲ့ဒါမျိုးကိုတငယ်ချင်းတွေနဲ့အတူတူရှိနေတဲ့အချိန်မျိုးလိုလူအများရှိမှလုပ်တတ်ပါတယ်။ဒီနည်းကတော့အကျံဖတ်ခံနေရတဲ့သူရဲ့စိတ်ကိုချိုးနှိမ်ထားဖို့သုံးတာပါ။အကျံဖတ်ခံနေရတဲ့သူကတိတ်ငယ်စိတ်ဝင်ပြီးတော့ကိုကိုကိုကာကွယ်ပြောတာမျိုးပြန်မလုံနိုင်အောင်ရည်ရွယ်တာပါလူတွေရှေ့မှာအဆက်ခွဲတာဟာအကျံဖတ်သူကတပတ်သားရဲ့စိတ်ကိုအမြဲတမ်းဖိနှိပ်ထားဖို့ ਨੇ သူပြောတဲ့စကားတွေကအမှန်နေပဲလို့တပတ်သားကခံစားလာရအောင်လုပ်တဲ့နည်းလမ်းတစ်ခုပါနံပါတ်3ကတော့အဖြစ်ရှိသလိုခံစားရအောင်လုပ်တာပါဒါကတော့အကျံဖတ်တဲ့သူတွေကသူတို့လိုချင်တာရဖို့အတွက်သုံးနေနည်းပါနင်ကောချင်းရလုတ်ပေးမှာပဲတို့တကယ်ချင်းရင်အဲ့လိုလုတ်မှာမဟုတ်ဘူးတို့နောက်ပြီးတော့ဒါကိုနင်သဘောကျမှသိကြရဲဆိုပြီးငါကတော့မျှော်လင့်ထားခဲ့ရတာဒါပေမဲ့ငါထင်တာအမှားသွားတယ်ဆိုတာမျိုးအဲ့လိုစကားတွေသုံးတတ်တယ်ဘာလို့လဲဆိုတော့အဲ့လိုအပြောခံလိုက်ရတဲ့အခါမှာအနိုင်ကျင့်ခံနေရတဲ့သူဟာဟေးငါသူမျှော်လင့်ထားသလိုဖြစ်အောင်မလုတ်ပေးနိုင်လိုက်ပါလားဆိုပြီးတော့စိတ်မကောင်းဖြစ်သွားတနာသွားတယ်အဲ့ဒီအခါအကျံဖတ်နေတဲ့သူဖြစ်စေခြင်းတဲ့အတိုင်းလက်ရောမိသွားတယ်။နံပါတ်4ကတော့အကျံဖတ်သူတွေကသူတို့ရဲ့ခံစားချက်တွေအတွက်တစ်ဖက်သားကိုတာဝန်ယူခိုင်းတာပါ။တစ်ဖက်သားရဲ့စိတ်ကိုစိုးမိုးချေလှဖို့ manipulate လုပ်ဖို့အကျံဖတ်တဲ့သူတွေသုံးတတ်တဲ့နည်းတစ်ခုပါ။အကျံဖတ်သူတွေကနင်ကောစိတ်တော်အောင်လုပ်တယ်။နင်ဒါလုပ်လိုက်လို့အဲ့ဒီလိုမျိုးစကားလုံးနေနဲ့မကောင်းတာအစင်မပြေတာအားလုံးအတွက်တဖက်သားကပဲတာဝန်ရှိသလိုခံစားလာရအောင်လုပ်တတ်ပါတယ်။အဲ့ဒီလိုလုပ်တာဟာအကျံဖတ်နေတဲ့သူအချိန်တိုင်းပျော်နေအောင်လို့အနိုင်ကျင့်ခံနေရတဲ့သူကစူးစမ်းပြီးလုပ်ပေးရမယ်ဆိုတာမျိုးဖြစ်အောင်ဖိအားပေးတာပါ။
အချမ်းဖတ်တဲ့သူတွေကသူတို့အနိုင်ကျင့်နေတဲ့သူကိုအမြဲတမ်းချိုးနှိမ်ထားကြတာဆိုတော့တစ်ဖက်သားကဟေးငါကြောင့်ဖြစ်တာပါလားဆိုပြီးတော့ထင်လာတာနဲ့အမျှသူတို့ရဲ့လောက်ကင်လှုပ်ရှားမှုတွေကိုထိမ့်ချုပ်ထားဖို့ပို့ပြီးတော့လွယ်လာတယ်လေ။နံပါတ်5ကတော့တခုခုကိုဆွဲကင်ပြီးတော့ချိန်ချောက်တာပါ။ဒါလေတဖက်သားရဲ့စိတ်ကိုကြိုးကင်ချဲလဲဖို့မနစ်ဖြစ်လိုက်လို့ဖို့နီးလန်းတစ်ခုပါပဲဒီနီးကိုအကောင်အထည်ဖော်ဖို့အတွက်ပုံစံမျိုးစုံရှိရဲ့တချို့နီးတွေဆိုရင်သိပ်ကိုနှဆိုင်တိမ်မွေးပါတယ်အကြမ်းဖက်တဲ့သူတွေဟာသူတို့ကိုယ်တိုင်လက်ပါစရာမလိုဘဲနဲ့သူတို့အနိုင်ကျင့်နေတဲ့သူတွေကိုအတင်းအကျပ်ဖိအားပေးနိုင်ဖို့အဲ့ဒီလိုချိန်ချောက်လေးရှိပါတယ်အကြမ်းဖက်တဲ့သူကအခြေအနေကိုအပြည့်အဝချုပ်ကန့်ခြင်းလို့အနိုင်ကျင့်ခံရတဲ့သူရဲ့အဆုံးရှုံးမခံနိုင်တဲ့အရာလက်လွတ်မခံနိုင်တဲ့အရာတစ်ခုခုနဲ့ဂိုင်းပြီးတော့ချိန်ချောက်တတ်ပါတယ်ဥပမာအသက်တို့ခလေးတို့အိမ်တို့အဆက်တို့လိုအရာတွေဖြစ်နေတတ်ပါတယ်ဒါရီအပြင်နင့်တငယ်ချင်းနေနဲ့အပြင်သွားရင်နင့်ပတ်စံတွေကိုတိမ့်ပြစ်လိုက်မယ်။နင့်ငွေထုတ်ကတ်ကိုပိတ်ပြစ်လိုက်မယ်ဆိုတာမျိုးပြောတတ်တယ်။နောက်ပြီးတော့နင့်ငါ့ကိုထားသွားရင်ငါ့ကငါတက်တည်ပြစ်လိုက်မှာဆိုပြီးတော့ချင်းချောက်တာမျိုးတွေလည်းရှိသေးတယ်။တကယ်ဆိုရင်မိတ်ဆွေတွေနဲ့အပြင်ထွက်တာလိုမျိုးကပုံမှန် relationship တွေမှာဆိုရင်ဘာအပြစ်မှရှိနိုင်တဲ့ဘာမှလည်းဥပတ်မဖြစ်နိုင်တဲ့အလုပ်တွေနော်။ဒါပေမဲ့စိတ်ပိုင်းဆိုင်ရာအနိုင်ကျင့်ခံနေရတဲ့သူတွေကသူတို့ချစ်တဲ့သူကိုလက်လွတ်လိုက်ရမှာဆိုရင်လည်းစိတ်သူတို့မှာရှိနေတာလေးတွေဆုံးရှုံးသွားမှာကြောက်တဲ့စိတ်တွေကြောင့်သူတို့လှုပ်ချင်တာကိုမလှုပ်တော့ဘဲနဲ့အနိုင်ကျင့်တဲ့သူတွေရဲ့သဘောအတိုင်းလိုက်ရောလိုက်တတ်ကြပါတယ်။နံပါတ်6ကတော့လက်ပါတာပါ။တကယ်လို့အကြမ်းဖက်တဲ့သူတွေကသူတို့လိုချင်တာကိုစကလုံးတွေနဲ့ရယူလို့မရတဲ့အခါမှာရုပ်ပိုင်းဆိုင်ရာအထိအကြမ်းဖက်လာနိုင်ပါတယ်။စကားများတဲ့အချိန်မှာလမောင်းကိုခက်ကြမ်းကြမ်းဆွဲခံရတာမျိုးလိုအသေးအဖွဲလေးတွေကနေစရတဲ့နော်အဲ့ဒါကနေမှတဆင်သွေးထွက်အောင်ရိုက်တာတို့နောက်ဆုံးတက်ပြတာမျိုးအထိအဆင့်တက်လာနိုင်ပါတယ်ရိုက်နှက်တာလေဘင်းညက်တာခြေထိုးခံတာတွန်းချတာပစ္စည်းတွေနဲ့ဂိုင်ပေါက်တာဒါတွေအားလုံးဟာရုပ်ပိုင်းဆိုင်ရာအကြမ်းဖက်တဲ့ပုံစံတွေပါနံပါတ်9ကတော့စိတ်တို့ပေါက်ကွဲလွယ်တာပါတခြားသူတွေအတွက်ဘာမှမဖြစ်တဲ့အသေးအဖွဲကိစ္စလေးတွေကိုတော့အကြီးအကျယ်ထပြီးပောက်ကွဲရတဲ့အချက်မျိုးအကြမ်းဖက်သူတွေမှာရှိတတ်ပါတယ်။ဒါဟာဒေါသကိုထိမ့်ဖို့ခက်တဲ့ပြဿနာရှိလို့ပြတဲ့လက္ခဏာပဲလို့မှတ်ယူလို့မရဘူးနော်။ဒါဟာလည်းတစ်ဖက်သားရဲ့စိတ်ကိုစိုးမိုးချေလှယ်ဖို့မနစ်ဖြစ်လိမ့်လို့တဲ့နောက်နီလန်တစ်ခုပါပဲ။ဘာကြောင့်ဒီလိုလုပ်တာလဲဆိုတော့တစ်ဖက်သားကဒီအကြမ်းဖက်နေတဲ့သူထပြီးပောက်ကွဲတာကိုတားဖို့ပြောသမျှနားထောင်ခိုင်းသမျှလိုက်လို့အောင်ခြောက်တာပါနံပါတ်၈ကတော့မလုတ်ချင်တာကိုအတင်းကျပ်လုတ်ခိုင်းတာပါမလုတ်ချင်တဲ့အရာဆိုတဲ့အထင်မှာအိမ်မှာပဲနေချင်တဲ့အချိန်အတင်းရုပ်ရှင်လိုက်ကြည့်ခိုင်းတာကနေစပြီးတော့တခြားမလုတ်ချင်တဲ့ကိစ္စတွေကိုအတင်းလုတ်ခိုင်းတာအထိပါပါတယ်ဒါလည်းအကြမ်းဖက်နေတဲ့သူကသူ့ရဲ့သားကောင်အပေါ်အုပ်ဆိုးနိုင်ဖို့လုပ်တဲ့အပြုအမူတစ်ခုပါတဖက်သားကမလှုပ်ချင်တာကိုလှုပ်ရလို့စိတ်ညစ်နေတာနေမထိထိုင်မသာဖြစ်နေတာကိုကြည့်ပြီးတော့စိတ်ကျဉ်နှံ့မှုရတဲ့အကြမ်းဖက်သူတွေတောင်ရှိပါတယ်။နံပါတ်6ကတော့တဖက်သားကိုအမြဲတမ်းမျက်စိတောက်ထောက်ကြည့်နေတာပါ။အကြမ်းဖက်သူတွေကသူတို့အနိုင်ကျင့်နေတဲ့သူတွေကိုသူတို့ထားရနေဆေးရသွားအောင်သုံးနေနည်းတစ်ခုပါ။အပြင်သွားနေတဲ့အခါအချိန်ပိုင်းခြားတစ်ခုရောက်တိုင်းသူတို့စီကို message ပို့ရမယ်လို့အမိန်ပေးထားတာမျိုးကနေအတူတူသွားနေတဲ့သူနဲ့ selfie ရိုက်ပြီးပို့ခိုင်းတာမျိုးအထစ်လုပ်နိုင်ပါတယ်။နောက်ဆုံးနံပါတ်30ကတော့ရန်စတာပါ။အကြမ်းဖက်တဲ့သူတွေကတစ်ဖက်သားရဲ့ခံနိုင်ရည်ကိုဆန်းသက်တတ်ပါတယ်။သူတို့ရန်စလို့ရှိရင်တစ်ဖက်ကဘလောက်ထိသီးခံနိုင်မလဲဘလောက်ဆိုရင်တော့တောင်းမန်တာကိုခံရမလဲဆိုတာကိုသိချင်ကြပါတယ်။အကြမ်းဖက်သူတွေကလေသူတို့ကသာရန်စတာနော်သူတို့လုပ်ရတဲ့အတွက်ဘာတခုမှတာဝန်မယူဘူးတစ်ဖက်လူကိုပဲအပြစ်ရှိသလိုခံစားရအောင်လုပ်မှာရန်ဖြစ်လို့လဲပြီးရောတစ်ဖက်လူကိုချက်ချင်းခွင့်လွှင့်လိုက်တာမျိုးဒါမှမဟုတ်တစ်ဖက်လူကဘလို့ပြန်ချော့မလဲဆိုတာကိုကြည့်ဖို့အေးဆက်ဆက်ဆက်ဆံပြတာမျိုးတွေလှုပ်လာပါလိမ့်မယ်ကဲဒီနေ့တော့အကြမ်းဖက်အနိုင်ကျင့်တဲ့သူတွေမှာရှိတတ်တဲ့အမှုအကျင့် red flag 10ခုကိုပြပြသွားတာဖြစ်ပါတယ်။တကယ်လို့ဒီအချက်တွေနဲ့တူတဲ့အတွေ့အကြုံတွေကိုကိုယ်တိုင်ခံစားနေရတဲ့ဆိုရင်ယုံကြည်ရတဲ့သူနဲ့တိုင်ပင်ပါအကူအညီယူပါ။အနိုင်ကျင့်ခံရတယ်ဆိုတာရှက်စရာမဟုတ်ဘူးနော်။အကြမ်းဖက်အနိုင်ယူတဲ့သူမှပဲအပြစ်ရှိတာပါ။
ဒီနေ့အစီအစဉ်မှာလဲ Psych 2ကို Channel ကနေလေ့လာထားတာတွေကိုရင်မပြန်ပြီးတော့ဝေမျှထားတာဖြစ်ပါတယ် Psych 2ကိုဆိုတာကတော့စိတ်ကျမ်းမာရင်းနဲ့စိတ်ပညာအကြောင်းကိုလူအများနားလည်လွယ်တဲ့နည်းနဲ့ဗဟုသုတတွေပေးဖို့စိတ်ကျမ်းမာရေးဆောင်ရှားမှုကျွမ်းကျင်သူတွေနဲ့ Creator တွေပူးပေါင်းပြီးတော့ဖန်တီးထားတဲ့ Channel လေးပါရှင်မတို့အားလုံးနေ့စဉ်ကြုံတွေ့နေရတဲ့စိတ်ပိုင်းဆိုင်ရာဖိအားတွေ၊ရင်ထဲရစိတ်ဒဏ်ရာတွေ၊အခက်အခဲနဲ့စိန်ခေါ်မှုတွေကိုကိုယ်တိုင်အသေးအမှတ်ပြုလက်ခံနိုင်ဖို့နောက်ပြီးတော့လိုအပ်ရင် professional အကူအညီရယူဖို့တွန်းအားတစ်ခုဖြစ်စေခြင်းတဲ့အတွက်ပြန်ပြီးတော့ဝေမျှနေတာဖြစ်ပါရဲ့ရှင်။အားလုံးပဲမေတ္တာလွှမ်းလို့အေးချမ်းကြပါစေရှင်။